嗯。嗯。嗯。当然了。အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်ကဒီမုတ်လေပွေဆိုတဲ့မုတ်ကိုပေါ့နော်ဒီအချက်ကြီးကိုကျွန်တော်ပထမဦးဆုံးအနေနဲ့စားကြည့်မှာဖြစ်ပါတယ်ကျွန်တော်တစ်ခါမှတော့မစားဘူးဒါကတော့ကျွန်တော်တို့ဒီမုတ်ကမုတ်လေပွေလို့ခေါ်တယ်ပေါ့နော်အညာဘက်မှာလောက်ကြတာများတယ်အညာမုတ်တစ်မျိုးလို့လည်းပြောလို့ရတယ်ပေါ့နော်ဒါပေမဲ့အခုကကျွန်တော်ကရှမ်းပြည်ရောက်နေတာရှမ်းပြည်ကကျွန်တော်ကဈေးကားမှာဝယ်ပြီးတော့စားကြည့်မှာပေါ့နော်ရှမ်းပြည်ရောက်နေဆိုတော့ရှမ်းစားစားပဲဆိုပါတော့ဗျာသူတို့ပြောတာကကြတော့ကျွန်တော်တို့ဒီကမုတ်လေပွေကနှစ်မျိုးရှိရပေါ့နော်ဒီအဖြူရောင်ကကြတော့သူကအရသာမချိုမငန်တာမန်ရတာမျိုးပေါ့နော်နောက်တစ်မျိုးကကြတော့ကျွန်တော်နှမ်းနေနဲ့ကတ်ထားတယ်အချိုနည်းနည်းထည့်ထားတယ်အဲ့ဒါကြောင့်ပိုစားလို့ကောင်းတယ်လို့ပြောတယ်အဲ့ဒါကုန်သွားလို့ကျွန်တော်မဝယ်ခဲ့ရဘူးပေါ့နော်ကျွန်တော်ဒီဟာကိုပဲဝယ်လာခဲ့ပါတယ်ဆိုတော့ဒီမုတ်ကသူတို့ပြောတာကပေါ့နော်ဒီအဖြူမုတ်ကကျွန်တော်တို့ဒီစီလေးစားလေးချုံမုံလေးနဲ့တို့စားရင်ပို့ပြီးတော့ကောင်းတယ်လို့ပြောတယ်ပြီးတော့ဒီလက်ဖက်ညွန့်လေးနဲ့ရောစားလို့ရှိရင်လည်းပို့ပြီးကောင်းတယ်လို့ပြောတယ်ပေါ့နော်ကျွန်တော်တို့ဒီနေ့မှာတော့စီနဲ့စားနေဒီဟာကိုတိုးပြီးတော့စားကြည့်မှာပါသူ့ရဲ့အရာတော့လည်းကျွန်တော်တစ်ခါမှမစားဘူးပါဘူးကျွန်တော်ပထမဦးဆုံးစားကြည့်မှာပေါ့နော်ကဲကျွန်တော်တို့အညာမုတ်လို့လည်းခေါ်လို့ရတယ်ရှမ်းပြည်မှာရောင်းတဲ့အတွက်ရှမ်းစားလို့လည်းပြောလို့ရတယ်ပေါ့နော်ဆိုတော့ကျွန်တော်အဲ့ဒါကိုအရင်ဆုံးစားကြည့်မှာဖြစ်ပါတယ်ကျွန်တော်မစားခင်တော့ထုံးစံတိုင်းပဲကျွန်တော်ရဲ့ဒီကြည့်နေတဲ့အကိုကြီးမရင်ညီမရဲ့အားလုံးကိုကျွန်တော်အစမ်းကျွေးပါမယ်နော်ကဲရော့စားကြည့်ကြပါဦးဗျာကဲစားပြီးသားဆိုရင်တော့ကျွန်တော်အရသာလေးမြည်ကြည့်မယ်ဗျာနော်အရသာလေးကဘယ်လိုရှိမလဲတော့ကျွန်တော်လည်းမပြောတတ်ပါဘူးတခါမှတော့မစားဘူးလေနော်အရင်ဆုံးကျွန်တော်တို့စီနဲ့စားနေမတူပဲဒီတိုင်းစားကြည့်မယ်ဟုတ်ပါတယ်သူ့အရသာတော့အရင်ချိုတာမျိုးလည်းမရှိဘူးငန်တာမျိုးလည်းမရှိဘူးတာမန်ပဲပေါ့နော်ပတ်အောင်မှကျွန်တော်စီလေးစားလေးနဲ့ကျွန်တော်တို့စားကြည့်ပါမယ်နော်လက်ဖက်ကတော့ကျွန်တော်မထည့်တော့ဘူးဆိုတော့မဆိုးပါစီလေးနဲ့တို့ပြီးတော့စားတော့ပို့ပြီးတော့စိတ်လေးအရသာပို့ထွက်တယ်ပေါ့နော်ပို့စားလို့ကောင်းတယ်လို့ပဲကျွန်တော်စိတ်ထဲမှာတော့ကောင်းလားကောင်းစီလေးနဲ့တို့စားတော်တော်ပို့ပြီးတော့စားလို့ကောင်းတယ်ဗျစားကောင်းလားမဆိုးဘူးဟဲ့ကြည့်ပဲနော်ဆိုတော့ဒီမုတ်ကိုဒီနေ့တော့ပထမဦးဆုံးစားကြည့်တာမစိုးပါဘူးရတာလေးကတော့ဒီတိုင်းစားရင်တော့နည်းနည်းပေါ့တယ်လို့ထင်ရပါမယ်ကျွန်တော်တို့စီလေးနဲ့တို့ပြီးစားတဲ့ခါမှာစိတ်လေးအရတာကိုရရပါတော့တော်တော်လေးတော့စားလို့ကောင်းတဲ့အထက်မှာတော့ပါတယ်နောက်ဗီဒီယိုမှာလည်းကျွန်တော်အခုကရှမ်းပြည်ရောက်နေတာဖြစ်တဲ့အတွက်ပေါ့နော်နောက်ဗီဒီယိုတွေမှာလည်းရှမ်းအစားအစာနဲ့ပတ်သက်လို့ဘာအစားအစာတွေကိုစားပြရမလဲဆိုတာကိုကျွန်တော်ရဲ့ဒီ comment မှာရေးခဲ့ပေးနိုင်ပါတယ်ကျွန်တော်နောက်ဗီဒီယိုတွေမှာကျွန်တော်ရဲ့ညီကိုမောင်နှမတွေအားလုံးတောင်းဆိုတဲ့အစားအစာကိုကျွန်တော်ထပ်ပြီးတော့စားပြပေးပါမယ်ရှမ်းပြည်ရောက်နေတယ်ဆိုတော့ရှမ်းအစားအစာတွေဘာတွေရှိလဲဘာစားပြရမလဲဆိုတာကို comment မှာရေးခဲ့ကြပါဦးနော်ဒီပါကြည့်ကျွန်တော်ရဲ့အနောက်မှာတော့တောင်တိုင်းနော်
တောင်တန်းနေနဲ့ကာစီဝင်းရထားတဲ့ကျွန်တော်ရှမ်းပြည်ကိုအရန်အေးချမ်းပြီးတော့နေလိုကောင်းတဲ့ရှမ်းပြည်ကိုရောက်နေရဆိုတော့ရှမ်းစားစာတွေအများကြီးနောက်ဗီဒီယိုတွေမှာကျွန်တော်စားပြပါမယ်ဒီနေ့ဗီဒီယိုတော့ဒီလောက်ပါပဲခင်ဗျာကျွန်တော်တို့ဆက်ပြီးတော့စားလိုက်ပါဦးမယ်နော်ဆိုတော့ကျွန်တော်နောက်ဗီဒီယိုကျမှပြန်တွေ့ကြပါမယ်အခုလိုမျိုးကျွန်တော်နဲ့အဆုံးထိလိုက်ပြီးကြည့်ရှုပေးတဲ့ကျွန်တော်ရဲ့ညီကောင်မမိုင်တယောက်ချင်းတိုင်းကိုကျေးဇူးတင်ပါတယ်ဆိုတော့ကျွန်တော်နောက်ဗီဒီယိုကျမှပြန်တွေ့ပါမယ်ဟယ်လိုတတာ